Hello အားလုံးမင်္ဂလာပါဖိုးဖိုးမချင်း channel လေးကနေကြိုဆိုပါရစေဆိုတော့ကျွန်တော်တို့ဒီတစ်ပတ်ကစားမယ့် Premier League ပွဲစဉ်30နဲ့ခွန်မှာဆိုလို့ရှိရင်တနင်္လာနေ့နဲ့အင်္ဂါနေ့တွေမှာကစားမယ့်ပွဲစဉ်နှစ်ပွဲကျန်ပါသေးတယ်ကျန်တဲ့ပွဲစဉ်တွေကတော့ဒါစိတ်ဝင်စားဖို့ကောင်းတယ်တနင်္ဂနွေနေ့မှာကစားမယ့်ပွဲလေးတွေကိုကျွန်တော်တင်ဆက်ပေးပြီးသွားပြီဆိုတော့ဒီနော်ကျွန်တော်နှစ်ပွဲကျန်နေပါသေးတယ်နှစ်ပွဲကကျွန်တော်တို့အာဆင်နယ်နဲ့နျူကာဆယ်တင်ရဲ့ပွဲစဉ်နဲ့ဆောက်တန်နဲ့လေဘောက်တင်ရဲ့ပွဲစဉ်မှာနော်ဆိုတော့ဒီနှစ်ပွဲလေးအကြောင်းကိုကျွန်တော်ပြောသွားမယ်ဆိုတော့နျူကာဆင်နဲ့အာဆင်နယ်ကတော့ကျွန်တော်တို့ဒါအင်္ဂါနေ့မနက်ပါနော်အင်္ဂါနေ့မနက်မှာရှင်မင်းကစားမယ်အင်္ဂါနေ့မနက်တနင်္လာနေ့ညမှာရှင်မင်းကစားမယ်နျူကာဆယ်တင်ရဲ့အိမ်ဝင်းမှာဆိုတော့အာဆင်နယ်တကယ်တမ်းကနောက်ဆုံးပွဲစဉ်တွေကိုပြန်ကြည့်မယ်ဆိုလို့ကျွန်တော်အာဆင်နယ်ရဲ့ဘက်ကစိန့်ဂျိမ်းပါ့ခ်မှာနိုင်ထားတာတွေကိုကျွန်တော်တို့တော်တော်များများတွေ့ရတယ်အာဆင်နယ်အနေနဲ့ဒီနေ့ပွဲစဉ်သာနိုင်ခဲ့မယ်ဆိုလို့ကျွန်တော်သူတို့အနေနဲ့ဒါပရီးမီးယားအောင်ပါတဲ့ UEFA Champions League ဝင်ဝင်ရဖို့ကအများကြီးအခြေအနေကောင်းတဲ့အနေအထားမှာရှိမယ်လောလောဆယ်မှာစပါးတဲ့သူတို့ဒီတက်မှတ်တာနေတယ်ကျွန်တော်စပါးတဲ့သူတို့ကတက်မှတ်တာနေတယ်ဒါပေမဲ့စပါးကဘာလို့ဘန်လီနဲ့တွေ့ရမယ်ဆိုတဲ့အခါကျတော့ဘိုးပြဲချင်မှာတော့ပြက်လိမ့်မယ်မထင်မဲ့ဖဲနေလဲတေးကြသွားနေတဲ့ပွဲစဉ်မျိုးဆိုတော့အာဆင်နယ်အတွက်ဒီနေ့ပွဲစဉ်ကအခွင့်အရေးယူရမယ့်ပွဲစဉ်ခတ်တာကအာဆင်နယ်တွေ့နေရမယ့်ကလပ်တင်းကလက်ရှိဒီယာဒီမှာဇန်နဝါရီ transfer window အပြီးမှာအကောင်းဆုံးအတိုးတက်ဆုံးအသင်းတွေမှာပါတဲ့ Newcastle ဖြစ်နေတယ်လက်ရှိတော့ဒီမှာ Newcastle ကလောလောဆယ်မှာဆိုရင်ကျွန်တော်တို့ဟိုကစားမကောင်းနေတဲ့သူတို့တွေတိဆောက်ထားတယ်ဗောနော Etihad ရဲ့လက်ထက်မှာအတိုင်းအတာတစ်ခုတွေသူတို့တွေပိုကောင်းလာတယ်ဒါပေမဲ့ခန္ဓာကနောက်ပိုင်းပွဲစဉ်တွေကြာလို့ချင်းခြေသွင်းပြန်ကျသွားတော့ကိုကျွန်တော်တွေ့ရတယ်ဗောနော်တကယ်တကယ်ကဟိုတနေ့က Manchester City တင်းနဲ့ဆိုလို့ချင်းလည်းအဝေးကမှာသူတို့နော်၅ခုပြည့်နဲ့ရှုံးနေနော်အဝေးကမှာ၅ခုပြည့်နဲ့ရှုံးနေအဲပေါ်ပြီးလို့ရှိရင်လည်းကျွန်တော်တို့က Newcastle ရဲ့ဘက်ကဗောနော်ဒါဘယ်လိုလဲ Liverpool တင်းကိုလည်းသူတို့ဝမ်းကြီးနဲ့ရှုံးနေပေါ့ကံမကောင်းရင်တော့ Newcastle က Man City နဲ့ရော Liverpool တင်းနဲ့ရောဇက်တိုက်တွေ့တာအဲ့ဒီရှိရပွဲစဉ်ဗောနော်ဒါဟိုဘယ်လိုပြောရလဲဒါ Norwich ကိုကျွန်တော်တို့3စီးနဲ့နိုင်နေပေးလီကိုဝမ်းစီးနဲ့နိုင်နေ Leicester ကို2-1နဲ့နိုင်နေ Wolves ကိုဝမ်းစီးနဲ့နိုင်နေစပါးကိုဖိုက်ဝန်းနဲ့ရှုံးနေပေါ့ဆိုတော့ဒါမျိုးတွေကိုကျွန်တော်ကြည့်မယ်ဆိုလို့ကျွန်တော်တကယ်တကယ်သူတို့ကိုအမှန်တကယ်ပေါ့နော်သိတယ်မလားအမှန်တကယ်ဖိအားပေးပြီးတော့ကစားနိုင်မယ့်ကလပ်တီးမျိုးနဲ့တွေ့လာတဲ့အခါမှာ Newcastle တင်းရဲ့ဘက်ကတော့ဒါတော်တော်လေးယုံခံရလေးရှိတယ်ဒါပေမဲ့ Arsenal တင်းနဲ့တွေ့တဲ့အခါမှာသူတို့အိမ်ကွင်းလေးဖြစ်တယ်ပေါ့ဒီအိမ်ကွင်း St. James Park မှာ Arsenal ကိုဒုက္ခပေးနိုင်မလားNewcastle အတွက်အခွင့်အရေးရှိတဲ့တခုကဘာလဲဆိုတော့ Arsenal တင်းရဲ့ဘက်ပဲ Arsenal တင်းရဲ့ဘက်မှာ Center Back တွေဘယ်လိုအခြေအနေမျိုးရှိနေလဲနောက်ဆုံးအခြေအနေကျွန်တော်စောင့်ကြည့်ရမယ်ဘာကြောင့်လဲဆိုတော့ကကျွန်တော်လို့ဒီ Arsenal တင်းမှာကနောက်ခံကစားမှာဖြစ်တဲ့ဟိုတနည်းကကျတော့ဒါပေမဲ့ Rob Holding က Rob Holding ကဒါနှစ်ဝါတနည်းနဲ့ထွက်သွားရတယ်တေချာပေါက်ဒီနေ့ပွဲဒီမှာပါမှာမဟုတ်ဘူးအဲ့တော့ Gabriel ကအဲ့ဒီပွဲဒီမှာဒဏ်ရာရသွားတယ် Gabriel ရဲ့အခြေအနေကပြန်ပါလာမလားကျွန်တော်မသိရသေးဘူး Van White ကကျတော့ဒဏ်ရာကပြန်လဲတက်တာလာစေဆိုတော့စပါးနဲ့ပွဲဒီမှာမပါခဲ့ရဘူးအဲ့ဒါလိုမျိုးဆိုတဲ့ကကျတော့လက်ရှိလို့ဒီ Arsenal တင်းရဲ့နောက်တန်းကတစ်ဖက်တော့ဒါအတိုင်းအတာတစ်ခုထိစိတ်ပူစရာကောင်းနေတယ် Arsenal ကဒီနေ့ပွဲဒီမှာကျတော့လေအမှတ်ကရောလို့မရပြန်ဘူးနော်လောတဲ့မှာသူတို့စပါးကိုတက်နေနေမှာအမှတ်ဖြစ်မှရမယ်မဟုတ်ဘူးဆိုလို့ကျွန်တော်သူတို့ရဲ့ချန်ပီယံလိဝင်ခွင့်မျှော်လင့်ချက်ကလက်တကမ်းရပြီမှာနော်ဒါအိမ်မက်ပြက်ပြက်သွားမယ်နေတာလက်ရှိမှာအာဆင်နယ်ကအဆင့်6မှာရှိနေတယ်36ဝင်မှာ66ဝင်နဲ့အဆင့်5ကစပါးအသင်းကိုနော်တမတ်အသားနဲ့သူတို့ကဒါချန်ပီယံလိဝင်ခွင့်ရဖို့အတွက်ရှေ့ကိုရောက်နေတဲ့အသင်းပေါ့လက်ရှိလို့တဲ့ချန်ပီယံလိဝင်ခွင့်တဲ့နော်လက်ထက်ရှိတာကအာဆင်နယ်ပဲနော်ဘာကြောင့်လဲဆိုတော့သူတို့ကအမှတ်သားနေလို့နော်စပါးကဘလောက်ပဲကောင်းကောင်းမင်းအာဆင်နယ်ကချီမချော်ဘူးဆိုလို့ချင်းသူတို့တွေဒါရတဲ့အကြောင်းမရှိဘူးဟုတ်တယ်မလားဒါပေမဲ့အာဆင်နယ်တင်းရဲ့ဘက်ကခုနကပြောသူပဲအတိုင်းအတာတစ်ခုကြီးပေါ့နော်သူတို့ဒီနေ့ပွဲစဉ်မှာဒီနေ့ပွဲစဉ်မှာတကယ်တော့အာဆင်နယ်တင်းရဲ့ဘက်က90ရာခိုင်နှုန်း52ရာခိုင်နှုန်းရှိတယ်တည်ကြရာခိုင်နှုန်းကလည်းတော့တင်းမှာ25ရာခိုင်နှုန်းနဲ့ညူကဆယ်9ရာခိုင်နှုန်းကလည်းတော့တင်းမှာ23ရာခိုင်နှုန်းတော့ပဲရှိတယ်ဆိုတော့အာဆင်နယ်တင်းရဲ့အခြေအနေအတိုင်းအတာတစ်ခုကြီးအများကြီးတာဝန်ရှိတဲ့အနေအထားမျိုးဒါပေမဲ့ညူကဆယ်ရဲ့ဘက်ကကျွန်တော်အများနဲ့ပြောသူပဲဟိုဇန်နဝါရီ transfer window အပြီးမှာအက်တီဟိုဝီရဲ့အသင်းကအများကြီးတိုးတက်မှုတွေရှိလာတယ်ကွင်းလယ်ကဘရူနိုဂီမရက်စ်ကိုခေါ်တာတွေတိုက်စစ်ပိုင်းအားဖြည့်တာတွေဆန်နနောက်တန်းအားဖြည့်တာမျိုးတွေဒါတွေကိုကျွန်တော်ကြည့်ပြီးတော့အများကြီးတိုးတက်လာတာတွေရှိတယ်ဆိုတော့ဒီနေ့ပွဲစဉ်မှာအာဆင်နယ်ကိုသူတို့ဒီဘယ်လောက်ထိဒုက္ခပေးနိုင်မှာလဲဆိုတာကလည်းမေးခွန်းထုတ်စရာဖြစ်လာတယ်။စောင့်ကြည့်နေစရာကောင်းလာတယ်ပေါ့။ဒါကြောင့်တော့လောတင်မှာဆိုရင်ကျွန်တော်ကတော့ဒါအာဆင်နယ်တင်းရဲ့ဘက်မှာအာဆင်နယ်တင်းရဲ့ဘက်မှာပေါ့နော်။အများကြီးတတိထားပြီးတော့ကစားရမယ်ပေါ့။သူတို့ဒီအမှတ်ပြည့်လေယူနိုင်ဖို့လိုတယ်။တရေကျရင်တောင်မှအာဆင်နယ်အတွက်အန္တရာယ်များတဲ့အနေအထား။တစ်ဖက်ကအကယ်၍စပါးကဘန်လီကိုနိုင်သွားတယ်ဆိုလို့ရှိရင်စပါးကဘန်လီကိုနိုင်သွားတယ်ဆိုလို့ရှိရင်တော့နော်စပါးကအာဆင်နယ်ကိုနိုင်သွားတယ်ဆိုပေမဲ့ဟိုအမ sorry ပါနော်စပါးကအာဆင်နယ်ကိုဟိုအကြောင်းဘာလို့လဲ okay နော်ဆိုတော့စပါးကအာဆင်နယ်ကိုနိုင်သွားတယ်ဆိုပေမဲ့လက်ရှိတော့ဒီမှာသူတို့ကအမှတ်တာနေသေးပဲဒီလိုမျိုးဆိုတဲ့အခါကျကျွန်တော်တို့ကအာဆင်နယ်တင်းရဲ့ဘက်ကအများကြီးတတိထားပြီးတော့ကစားလာမယ်ဆိုတော့ဒီနေ့ပွဲစဉ်မှာဒီနေ့ပွဲစဉ်မှာအာဆင်နယ်အနေနဲ့ပေါ့နော်ဒါအများကြီးတော့သူတို့ဒီနိုင်အောင်ကစားမှရလိမ့်မယ်အနည်းဆုံးတော့နော်ဆိုတော့အနည်းဆုံးတော့တည်တယ်မလားတည်ပွဲတော့တော့သူတို့ဒီရမှဖြစ်မယ်ပေါ့ဆိုတော့အခါကျတော့ကျွန်တော်ကတော့တကယ်တမ်းပြောလို့ရှိရင်တော့အာဆင်နယ်တင်းအတွက်အနေဆုံးကတော့တည်ရလိမ့်မယ်လို့ထင်တယ်ကံမကောင်းစွာနေပေသူတို့ရဲ့ဒါအဓိကနောက်တန်းကိုအာဒီဒါဘလူးပြင်ဆင်လာမလဲကျွန်တော်တို့ကြည့်ရမယ်ဘန်ဝှိုက်ကတော့ပါနေမယ်ဒီနေ့ကျွန်တော်ကစားမနှစ်ယောက်ကမတည်ကြဘူးဆိုတော့အဲ့ဒီနေရာမှာသူဘသူကိုထားကစားလာမလဲပေါ့ဒါကိုပဲကျွန်တော်တို့ကြည့်ရမှာပါโอเคအာဆင်နယ်တင်းရဲ့ဘက်ကအနည်းဆုံးတော့တည်ရနိုင်မယ်လို့ကျွန်တော်ထင်ပါတယ်โอเคနောက်တဲ့တင်းကိုကျွန်တော်တို့ကြည့်ရမယ်ဆိုလို့ကျွန်တော်ဒါလည်းပဲ
အရေးကြီးတဲ့ပွဲတွေပွဲပဲဗျာ South Thane နဲ့ Liverpool တင်းရဲ့ပွဲစဉ်ပေါ့ဒီပွဲကကျွန်တော်တို့ဗိုလ်ရဟုမနေ့တနင်္ဂနွေ15မှာရှင်ပိုင်ကစားမယ်ဒါအင်္ဂါနေ့ညမှာပေါ့နော်ဒါ South Thane တင်းရဲ့အိမ်ပွဲမှာရှင်ပိုင်ကစားမယ် Liverpool တင်းကတော့လက်ရှိဒီနေ့ညမှာသူတို့ဟို Chelsea နဲ့ပေါ့နော်ဒါ FA Villa ပူလူပွဲကစားဖို့ရှိတယ်ဆိုတဲ့အခါကျတော့ဗျာဒီနေ့ပွဲစဉ်ကတော့သူတို့အများကြီးလူစင်တုံးနေမယ် South Thane တင်းရဲ့ပွဲစဉ်မှာသူတို့တွေလူအများကြီးတုံးနေမယ်လို့ကျွန်တော်မထင်ဘူးဘာကြောင့်လဲဆိုတဲ့အခါကျတော့ဒါ South Thane တင်းရဲ့ပွဲစဉ်ကတကယ်တော့စစချင်းလူအများကြီးမတုံးတော့မှသူတို့ကနိုင်မှုရှိတယ်ဗျာသိတယ်မလားအဲ့ဒါပြီးလို့ရှိရင်သူတို့ကပို့ပြီးတော့အရေးကြီးတဲ့ဘက်ကဝူဘန်ဟန်တန်နဲ့ပေါ့ဝူဘန်ဟန်တန်ဟာဆောက်တန်တန်နဲ့စာလို့ရှိရင်အများကြီးပို့ပြီးတော့ခက်ခဲနိုင်မယ်ပွဲလို့လေဘောက်တင်းဘက်ကယူဆထားတဲ့အနေထားမှာရှိတယ်။ဒါပေမဲ့ကျွန်တော်ကတော့ပွဲစဉ်တိုင်းကိုလေဘောက်တင်းနေနဲ့လုံးဝလုံးဝဆိုသလိုပေါ့နော်။ဒါကစားမအပြည့်အဝနဲ့ကိုသူတို့သုံးသွားမယ်နေထားမှာရှိပါတယ်။ဒီနေ့ညဆိုလို့ရှိရင်လည်းသူတို့ကချဲစီနဲ့တွေ့ရမယ်ပိုလူပွဲရှိတယ်ဆိုတဲ့အကြိုက်တော့ဒါပါနေတဲ့ကစားမတွေအကုန်ထည့်မှာပဲ။ဒါပေမဲ့တခုရှိတာကဆောက်တန်တန်ဟာဒီရဒီမှာမန်ချက်စတာစီးတီးလိုကလပ်တီးမျိုးကိုနော်နှစ်ကျော်စလုံးတည်ရအောင်ကစားထိုင်နိုင်တဲ့အသင်းဆိုတော့ဒီမှာတရတော့တကယ်တကယ်ကြည့်ပြန်တော့လေဆောက်တန်ကအရင်ကြီးကောင်းနေတာမျိုးလားဆိုတော့လေမဟုတ်ဘူးပြဖြက်မြင်းအသင်းများဖြက်မြင်းမကောင်းဘူးသူတို့ဖြက်ချင်တဲ့ချိန်မှာဖြက်တာเนาะအဲ့လိုမျိုးအသင်းမျိုးဆိုတော့လေဘာဦးတင်လို့ကလပ်မျိုးကိုသွားကစားတဲ့ခါမှာသူတို့ပြသူတို့ရဲ့ဒီမှာဒါစိတ်မရီကွင်းမှာကစားမယ့်ခါမှာဆောက်တန်ဟာအတိုင်းနာတဲ့ကူဒီဒုက္ခပြီးကိုကျိုးပန်းလာနိုင်ပြီမဲ့လေဘာဦးတင်ကိုကျွန်တော်ကတော့ဒါသူတို့ညီနေတာနိုင်နိုင်လေးမျိုးလို့ကျွန်တော်မထင်ဘူးဒါတကယ်ပြောတာဘာကြောင့်လဲဆိုတဲ့ခါကျတော့လေဘာဦးတင်ရဲ့လက်ရှိအနေထားကတော်တော်လေးကိုကောင်းနေတာဟောတော့ချဲစီးတင်ရဲ့ final ပွဲစဉ်အချိန်ဒီနောက်ဆုံးအချိန်ကြီးကဘလူးထွက်လာမယ်တော့ကျွန်တော်မတည်ဘူးလောလောတင်မှာတော့ဒါလေဘောက်တင်ရဲ့ဘက်ကနိုင်အောင်မဖြစ်မနေကစားသွားမယ်ဒီနေ့ပွဲစဉ်မှာမြေမြေ final မှာဘလူးရလည်းပဲထွက်လာသူတို့တဲ့မျော်လင့်ချက်ကသူတို့လက်ထက်မှာမရှိဘူးပေါ့နော်ပရီးမီးယားလိမျော်လင့်ချက်ကသူတို့လက်ထက်မှာမရှိဘူးဆိုပေမဲ့မန်ချက်စတာစီးတီးတင်ဘယ်ချင်းခြေချုံမလဲဆိုတာကိုတွေးပြီးတော့သူတို့ကနိုင်အောင်ကစားရမှာပဲ၃မှတ်ပဲကွာတာဗျ၃မှတ်ဆိုတော့ကတပွဲခန္ဓာကလေဘောက်တင်ရဲ့ဘက်ကလောလောတင်မှာ goal different မှာလဲပေါ့နော်ဒါ82 goal နဲ့65 goal ဆိုတော့တော်တော်ကွာသွားပြီပေါ့နော်လေဘောက်တင်ရဲ့ဘက်ကနော် goal difference က60နဲ့5 goal မန်ချက်စတာစီးတီးတင်ဘက်က82 goal ဆိုတဲ့အခါကျတော့အတိုင်းအတာတစ်ခုကြီးတော့ကွာသွားပြီတိုးတော့လေဘောက်တင်ရဲ့ target ကလည်းဒီရာဒီမှာ goal များသွင်းနေတဲ့နေရာမှာရှိတယ်ဆိုတော့သူတို့တွေပေါ့နော်ဒါဘယ်လိုပြောလဲဆောက်တန်တန် goal ပေါ့နော်ဒါဘယ်လောက်ထိသူတို့တွေဒုက္ခပေးနိုင်မှာလဲဘယ်လောက်ထိအနိုင်ယူနိုင်မလဲပဲကျွန်တော်ကြည့်ရမယ်ကျွန်တော်ကတော့ဒီနေ့ပွဲတင်မှာလေဘောက်တင်ရဲ့ဘက်ကအတိုင်းအတာတစ်ခုကြီးနိုင်သွားနိုင်မယ်လို့ကျွန်တော်ဒီနေ့ဆိုတော့အကယ်၍ goal ပေးရတော့မှ1-2-1-3လောက်နေတော့နိုင်သွားလိမ့်မယ်ထင်ပါတယ်။တကူကတော့ရှိတာကလေဘောက်ဦးတင်းနေလွယ်လွယ်နေတော့ကစားလို့ရမှာမဟုတ်ဘူး။ဆောက်တန်တန်တင်းရဲ့ဘက်ကတကယ်ကိုကြည့်ကြည့်လေးလေးကစားနိုင်နေတဲ့သို့တော့တွေးဆောင်ထားတဲ့အနေထားတွေကိုကျွန်တော်ကြည့်မယ်ဆိုလို့ကျွန်တော်နော်ဆောက်တန်တန်ရဲ့ဘက်ကရလက်ကောင်းတယ်မျိုးကတိတ်မရှိပါဘူး။ Okay ဆိုတော့ဒါလေဘောက်ဦးတင်းဘက်ကပဲနိုင်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်နော်။ဆိုတော့ Okay ညီကိုတို့ကဘယ်လိုမြင်ကြလဲ။ပရီးမီးယားလိပွဲချင်း30ခွင့်ရဲ့နောက်ဆုံးနှစ်ပွဲကွန်မန့်ဒီမှာဝဲမှာချက်ပြီးသွားကြကြပါ။ကြည့်ရှုအားပေးတဲ့ညီကိုများလုံးကိုကျေးဇူးများတင်ပါတယ်။